بسم الله الحمد لله الحمد لله الذي هدانا لهذا وما كنا لنهتدي لولا أن هدانا الله نحمده ونشكره ونشهد أن لا إله إلا الله وحده لا شريك له نزل الفرقان على عبده ليكون للعالمين نذيرا واشهد أن سيدنا ونبينا وحبيبنا محمد صلى الله عليه وسلم عبده ورسوله الذي كان خلقه القرآن فعفى الله هاديا ومبشرا ونذيرا وداعيا إلى الله بإذنه وسراجا منيرا اللهم صل وسلم وبارك على سيدنا ونبينا وحبيبنا وشفينا وقدوتنا محمد صلى الله عليه وصلوات الله وسلامه عليه وعلى آله الطيبين الطاهرين وصحابة الغر الميامين والطاهرات أمهات المؤمنين والتابعين ومن تبعهم بإحسان إلى يوم الدين تسليما كثيرا اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه أما بعد سلام الله عليكم ورحمة الله شنوروا أبسي صلوات الله وسلامه علينا بتبيرا سوينرين رابي باري شنو بيوغي لتيما على تكو جاندوارا غباري سورو على تمنوميا صلى الله عليه وسلم غا أبو طالب نه سيريا نينغو كييتو ده چيما بابيت ده سوراغو شنو بيو بياغي ره အဲ့ဒီမှာရှိတဲ့ဖုံကြီးဗဟီရာကဗာပြောတယ်ဆိုတာကိုကျွန်တော်အဲ့ဒါအရဘီလိုပြောတာလေးကိုကျွန်တော်အားလုံးကိုကြားစေခြင်းတယ်ဒီဥစ္စာကအဲ့ဒါဘာသာကြောင့်ဒီဥစ္စာကဘာသာကြောင့်ဖုံကြီးခရစ်ယာန်ဖုံကြီးကဆလဝါတ်တူလာဟီဝဆလမ်နဲ့ပတ်သက်ပြီးတော့ချီးမွမ်းတာကိုနားထောင်ကြရအောင်ကျွန်တော်တို့မွတ်စလင်နေနဲ့အဲ့ဒါအဲ့ဒါ စင်္ကာပူကောင်းတယ်အဲ့လိုဖုံးတော်ကြီးတပါတမန်တော်မြတ်ကတမန်တော်ဆလ္လာလာဟူအလัยဟီဝဆလ္လမ်ဖြစ်တော်မူတယ်ဆိုပြီးမကြေညာခင်ကတည်းကခရစ်ယာန်နိုင်ငံကဖုံးကြီးတပါကအဲ့ဒါခရစ်စီးရီးယားမှာရှိတဲ့ဖုံးကြီးတပါကသူနာမည်ကဘဟီရာကဒီလိုပြောကြခဲ့တာကိုကျွန်တော်နားထောင်စေခြင်းနဲ့ဘာပြောလဲဆိုတော့ဟာသာဆိုင်ယဒူလ်အာလမင်ရှိရှိတမြတ်အာလမ် ရှိတဲ့မြတ်အာလုံးအလောက်ရှင်မြတ်ကတွေ့ပြီးဖန်ဆင်းခြင်းဖန်ဆင်းထားတဲ့အရာအကိုအလုံးအဲ့ဒါစัจ java Rasulur Rabbi Ma'adamin Dipokuha Rasul Allah Shumya ye Rasul Rabbul Anamin ye Rasul Tamando Pyeto Mure Sura Gu Tsat Pyore Adi Nama Ba Pyore Adha Yab'akuhu Allahu Hujjatul Adamin Dipokuhu Allah Shumya ka Ba Pyeto Lula Ile Sura Adha Hujjah Lil Alameen. Alameen to Kunun yet. Hujjah and in it. Don't like Bare, so be rot. Ipuno jiga, pure get it. So the Yanni Bati Alas rot. Salawatullah, he was Salamu Alain a Pata Piro. Ala Christian Pondo ji, a pure charge at Yasolinama. Salawatullah, he was Salamu Alega. Comes on ji, a teacher zone. She shouldn't ya Alameen. Alam Suraga. Alameen Suraga, allow Shinyaka Lubiro. Chana Alongo Alameen to Corre. Allow Shinyaka Lubi Chana Alonema Aminasunga Salawatullah, he was Salamu Chetes Suragu to a Chinyare.
ပြော ချ ခဲ့ တယ် အဲ့ဒီ အပြင် ကို သူက ရစူ တမန် တော် ဘယ်ရက် နေ အလ္လာဟ် ရှင်မြတ် ရှိရ ရဘ်ul အာလမီန် က နေ ပို့ လိုက် တယ် ရစူ တမန် တော် ဖြစ် တော် ဆို တယ် ဆို တာ ကို လည်း သူ က ထင်ညာ ခဲ့ တယ် ပြော ချ ခဲ့ တယ် အဲ့ဒီ နောက် မှာ ဘာ ဖြစ် လို့ ဆလဝါတ်ullah ဝ ဆလမ် ဝုဒ် လိုက် တယ် ဆို လို့ ရှိရင် ရှိ ရှိ တော် မြတ် အဲ့ဒါ အလ္လာဟ် ရှင်မြတ် က တော် ဘီ ချန်နယ် ဖန်ဆင်း ထား တာ အားလုံး အတွက် ကို တမန် တော် မြတ် ဆလဝါတ် ဝ ဆလမ် က ဟွဇ္ဇာ ဖြစ် မယ် ဟွဇ္ဇာ ဆို တာ က တမန် တော် မြတ် က အဲ့ဒါ ဓာတ် ထဲ မှာ ဝင် ပြီး တော့ အဲ့ဒါ ကျွန်တော်တို့ ကို ဟို လုပ်မယ် တက်တေ ခံမယ် အဲ့ဒါ ကျွန်တော်တို့ အတွက် ကို တက်တေ ခံမယ် ဒါမှမဟုတ် ကျွန်တော်တို့ ਨੇ ဆန့်ကျင် တဲ့ တက်တေ ခံမယ် အားလုံး ပြ နူ အလ္လာဟ် ဆလ္လာတူ ဝဆလမ် တောင်မှ အဲ့ဒါ အလ္လာဟ် ရှင်မြတ် ကမေးတဲ့ ခါ ကြာ တော့ အဲ့ဒါ မင်း မှာ ဘာလို့ ရှိ တယ်လဲ မင်း ကို မင်း ပြော တာ မှန် နေ ဆို တာ မင်း ဘာ လုပ် ခဲ့ တယ် ဟာ ကျွန်တော် မျိုး က အဲ့ဒါ နှစ်ပေါင်း 950 လူ တွေ ကို အတည့် ရဲ့ နန်းစဉ် ကို ခေါ် ခဲ့ တယ် ဒါပေမဲ့ လူ တွေ ကကျွန်တော် ပြော တာ ကို နားမ ထောင် ဘူး ဆို တော့ အလ္လာဟ် ရှင်မြတ် မင်း ရှင် မှာ တက် တေ ရှိ သလား ဆို တော့ ဆလဝါတ်ullah ဝ ဆလမ် ဟု အလ္လာဟ် က တက် တေ ခါ မယ် ဆို တော့ ဘောက် လား တက် တေ ခါနာ ကဟွဇ္ဇာ လောက် တာ လို့ ခေါ် တာ ဥပမာ တစ်ခု ကျွန်တော် ပေး တာ ပါ ဆို တာ ကို ကျွန်တော် တို့ နား လည် ရမယ် ဒါ ကတမန် တော် မြတ် ကတမန် တော် မြတ် ဆလ္လာလာဟု အလัยဟီ ဝဆလမ် ကို တော် တိုင် က မ ချိ ညာ ခင် မှာ ဘာသာ ကြ ဘုန်း ကြီး ပညာ ရှင် ကြီး က ဘာ ပြော လဲ ဆို တာ ကို ကျွန်တော် တို့ တည် အောင် ပြော ပြ တာ ဖြစ် ပါ တယ် အဲ့ ဒီ အပြင် ကို နောက် တစ်ခု တည် ဖို့ ကောင်း တာ ကတမန် တော် မြတ် ဆလ္လာလာဟု အလัยဟီ ဝဆလမ် ကသူကိုယ်တိုင်သူ ਨੇ ပတ်သက်ပြီးတော့ဘာပြောခဲ့တယ်လဲဆိုတော့ကြည့်ရမယ်ကျွန်တော်တိတယ်ကျွန်တော်ပြီးခဲ့တော့ကပြောခဲ့တယ်အဲ့ဒါခဒီဂျာတခင်မကြီးအုမ်ုလ်မုအ်မီနီနရဒီအလ္လာဟူတာအလာအန်ဟာဝအာရ်ဒွာဟာတခင်မကြီးကအမတ်တမဉာဏ်ပညာနဲ့ပြည့်ဝတယ်တခင်မကြီးကဆလဝါတุลလာဟီဝဆလာမူဟူအလัยဟူသူ့ရဲ့အကျင့်စာရိတ္တကိုကြည့်ပြီးတော့ကြားတဲ့အတွက်ကြောင့်မို့သူ့ကိုအလုတ်ခတ်နေသူ့ရဲ့စီးပွားရေးကိုတာဝန်သိလိုက်တယ်အဲ့ဒီနောက်မှာအချက်နှစ်ခုကိုသူတွေ့မိတယ်ဘာတွေ့မိလဲဆိုတော့နံပါတ်1ဆလဝါတุลလာဟီဝဆလာမူဟူအလัยအကျင့်စာရိတ္တအမတမရိုးထားတယ်အမြင်သာစကားအမှန်ပြောတယ်အမှန်တရားပေါ်မှာပဲနိုင်လာတယ်အမတမစိတ်ချယုံကြည်ရတယ်အမာနတ်ကိုအမြဲတမ်းအမာတတ်နေရာမှာထားတယ်ဆိုတော့အကျင့်စာရိတ္တတစ်ခုကိုသူကိုဗဟိရာကလာပြောဟိုမိုက်ဆရာကလာပြောပြတယ်အဲ့ဒါအရေနောက်တစ်ခုကဘာလဲဆိုလို့ရှိရင်တင်ဂေတတွေအများကြီးရှိနေတယ်အဲ့ဒီတင်ဂေတတွေကဘာပြနေလဲဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကခမရလို့ကျွန်တော်မျိုးလို့တာမန်လူမဟုတ်ဘူးအလ္လာဟ်ရှင်မြတ်ရဲ့တမန်တော်ဖြစ်မဲ့တင်ဂေတတွေကိုပြနေတယ်ဆိုတော့ကျွန်တော်တို့ဘာတိရလဲဆိုလို့ရှိရင်ဆလဝါတุลလာဟီဝဆလမ်ဟူအလัยရှိမာအခုလိုပြတဲ့အကျင့်စာရိတ္တတွေရဲ့တမန်တော်မြတ်ဆလ္လာလဟူအလัยဟူဆလမ်ကဟာနဗီရစူလ်တမန်တော်ယုံကြည်ဖြစ်တော်မူတယ်ဆိုတဲ့တင်ဂေတတွေကိုကြည်ခြင်းအဖြစ်တမန်တော်မြတ်ကိုဆလ္လာလဟူအလัยဟူဆလမ်ကိုအုမ်မုလ်မုအ်မီနင်ခဒီဂျာရဒီအလ္လာဟူတအာလာအန်ဟာကတခါတယ်ဘာလုပ်လိုက်လဲဟာသူကိုတော်တိုင်းမင်္ဂလာဆောင်ဖို့အတွက်ကိုအဲတောင်းဆိုတယ်တပတ်ပေါ့တယ်မလားအဲ့တော့ဒီကနေ့ဘာတိရလဲဆိုရင်ဒါကကျွန်တော်တို့အတွက်ကိုဘာတိရမလဲဆိုရင်တရားဥစာရဲ့ဒီအခုနပြောတဲ့နှစ်ချက်ကကျွန်တော်တို့ရဲ့တာဝကကြီးတွေကျွန်တော်တို့ရဲ့တာဘီအင်းကြီးတွေကျွန်တော်တို့ရဲ့ပညာရှင်ကြီးတွေကျွန်တော်တို့ရဲ့အီမာမ်ကြီးတွေကျွန်တော်တို့ရဲ့ရှေ့ရှိသမျှတူတော်စင်ဝလီအောလီယာတွေအားလုံးရှိမှဒီအမြဲတမ်းရှိတယ်ဟာလာဒွန်းကူကူနဲ့ကျွန်တော်တို့တည်နေတဲ့ဒီလူကဟာလာဒီလမ်းစဉ်မှာရှိသလားမရှိဘူးလားဒီလမ်းစဉ်မှာရှိနေတဲ့လူတွေဒီလမ်းစဉ်မှာရှိတဲ့ခေါင်းဆောင်တွေအားလုံးကဒီနှစ်ခုနဲ့ပြည့်စုံတယ်တစ်ခုကဘာလဲအမတန်မြင့်မြတ်တဲ့အကျင့်စာရိတ္တရှိတယ်အမြဲတမ်းအမှန်တရားမှာယက်တည်နေဘယ်တော့မှလည်းမပြောဘူးအမြဲတမ်းယုံကြည်ရတယ်သူများကိုဒုက္ခမပေးဘူးအဲ့ဒါလေးအခုကျွန်တော်တို့အတိတ်အသေးစိတ်ကျွန်တော်ပြောပြမယ်ဒါကတစ်ချက်နောက်တစ်ချက်က
သူတို့ရှိမှာတင်ဂေတာတွေပြနေတယ်။ဘာတင်ဂေတာတွေဆိုတော့သူတို့ကဟာလာအလောင်ရှင်မြတ်ရဲ့နန်းစီမှာရှိနေတယ်ဆိုတဲ့တင်ဂေတာတွေကိုကျွန်တော်တို့တွေ့ရမယ်။ဒီနှစ်ခုကိုတွေ့ပြီဆိုလို့ရှိရင်ဒါဒီပုံကိုရနောက်ကိုကျွန်တော်တို့ကလိုက်ရမယ်ဆိုတာကိုကျွန်တော်တို့ကိုဒီရနေပြီးတော့ကျွန်တော်တို့ဟာလာသင်္ကန်းစာရတယ်။အဲ့တော့ဒီမှာဆက်ပြီးတော့ကျွန်တော်ပြောခြင်းနဲ့ဆလဝါတုလ္လာဟီဝဆလာမူအလัยဘာအကျင့်စာရိတ္တတွေကိုကျွန်တော်တို့အနေနဲ့ရှိတင်တယ်အရေးအကြီးဆုံးကဆလဝါတုလ္လာဟီဝဆလာမူအလัยမှာရှိတဲ့အမြင့်မြတ်ဆုံးအကျင့်စာရိတ္တဒါလဲဆိုတော့အမတ္တမဆဘရရှိတယ်ဆဘရကအဓိကပဲဆဘရရဲ့အဓိပ္ပာယ်ကအမျိုးဆုံးရှိတယ်ဆဘရကအလောရှင်မြတ်ကိုလိုက်နာတဲ့နေရာမှာအလောရှင်မြတ်ရဲ့အမိန့်တော်ကိုလိုက်နာတဲ့နေရာမှာဆဘတ်ရှိသလိုအလောရှင်မြတ်ရဲ့ဟာလာမနှုတ်နဲ့ဆိုတဲ့နေရာမှာဆဘတ်ရှိသလိုဟာလာဒီဒုနီယာမှာရဲ့အားလုံးကိုအကုန်နေရာမှာတခင်ကြီးရဲ့ဆလ္လာလာဝါလိုင်ဆလမ်ကဆဘတ်ရှိတယ်ဒီဆဘတ်ကိုကျွန်တော်တို့ဘယ်နေရမလဲဒီဆဘတ်ကိုဘယ်နေရမလဲဆိုတာကိုမပြောခင်မှာဆလဝါတုလ္လာဟီဝဆလာမူဟူကူရိုင်ကသူနဲ့ပတ်သက်ပြီးတော့ဗာပြောခဲ့တယ်ဆိုဒီဟာဒီသ်ဆိုကအလီတခင်ကြီးရှီယာနေလာတယ်အဒီဟာလီတခင်ကြီးရှီယာနေတဲ့ဟာဒီသ်ဆိုမှာဆလဝါတုလ္လာဟီဝဆလာမူဟူအလီကဗာပြောလဲဆိုတော့မာအဘတ်တုဆွနနာကတ်ကျွန်တော်မျိုးဘရောကမဘေဒုံကမဒီရုပ်ထုတွေကိုဟာလာတခြားဘာကိုမှကျွန်တော်မျိုးကမကိုကွယ်ခဲ့ဘူး။ဘာယုတ်ထုကိုမှကျွန်တော်မျိုးကျွန်တော်ဘဝမှာမကိုကွယ်ခဲ့ဘူး။မဝါမရှာရီပတူခမရန်ကတ်ကျွန်တော်တစ်ခေါက်မှဟာဗျခမရအရက်ကိုမတောက်ခဲ့ဘူး။ဘတော့မှကျွန်မတစ်ချက်မှတစ်ခေါက်မှဟာဗျအရက်ကိုမတောက်ခဲ့ဘူး။နောက်တစ်ခေါက်ပြောဝါမဇီလ်တူအာရီဘအန်နလ္လဒီဟုမ်အလัยဟီကူဖ်ကျွန်တော်တိတယ်တဲ့ဟိုအထင်းအစတွေကဒီဥစ္စာတွေကဟာလာကုဖူရီကုဖူဖြစ်တယ်ဆိုတာကိုတိတော်မူတယ်အလောင်ရှင်မြတ်ကိုဆန့်ကျင်တာနဲ့တွားတူတယ်အလောင်ရှင်မြတ်ကိုလက်မခံတာနဲ့တွားတူတယ်ဘာလဲဆိုရင်အလောင်ရှင်မြတ်ကလွဲပြီးတော့တခြားတယောက်ကိုပိုးခွဲလာရဲ့အရက်တောက်တာကအလောင်ရှင်မြတ်နဲ့ဆန့်ကျင်တယ်ဖြစ်တယ်ဆိုတာကိုကျွန်တော်အမြဲတမ်းတည်ကြတယ်ဆိုပြီးတော့ဆလဝါတုလ္လာဟီဝဆလာမူဟူပြောတာကိုဟာလာဆယ်ယဒနာအာလီရဒီအလ္လာဟူတအာလာအန်ဟူအာရ်ဒွာတခင်ကြီးကပြောပြတော်မူခဲ့တယ်ဆိုတော့ဒီကနေပါတည်ရမယ်ဆိုပထမဥဆုံးကျွန်တော်တို့ဘာလုပ်ရမလဲဒီပုဂ္ဂိုလ်ကြီးတွေရဲ့တန်းစဉ်ကိုလိုက်မယ်ဆိုလို့ရှိရင်ပထမဥဆုံးကျွန်တော်တို့ဘာလုပ်ရမလဲသမဏမြတ်ရဲ့တန်းစဉ်ကိုလိုက်မယ်ဆိုပထမဥဆုံးဘာလုပ်ရမလဲအလ္လာဟ်ရှင်မြတ်ကတွေ့ပြီးကျွန်တော်တို့ဘာကုန်မှမကိုးကွယ်ရဘူးနံပါတ်1နံပါတ်2ကျွန်တော်တို့ဘယ်အချိန်မှမကူခွေရဘူးနံပါတ်1ဘယ်အချိန်မှမဆိုးကျွန်တော်မျိုးအရက်တောက်မှမလုပ်ခဲ့ရဘူးအရက်မတောက်ရဘူးနောက်တစ်ခါအဲ့ဒီနှစ်ခုကအလောင်ရှင်မြတ်နဲ့အလောင်ရှင်မြတ်ကိုလက်မခံတာအလောင်ရှင်မြတ်ကိုစန့်ကျင်တာဖြစ်တယ်ဆိုပြီးတော့ဆလဝါတုလ္လာဟီဝဆလာမူပြောချချက်ကိုကျွန်တော်တို့မမေ့ရဘူးဒါအမြဲတမ်းမှတ်ထားရမယ်ဒါပြီးတဲ့နောက်မှာကျွန်တော်ဘာပြောချင်လဲဆိုလို့ရှိရင်ကျွန်တော်ပြောခဲ့တဲ့ဆဘရ်တမန်နမြတ်ဆလလာဟူအလัยဆလမ်ကဆဘရ်ကိုအိပတာကြည့်ကြတဲ့ဆဘရ်ရှိ။နောက်ဆဘရ်ကသူ့အောင်နဲ့သူမရဘူး။ဆဘရ်ရဖို့အတွက်ကိုကျွန်တော်တို့ကအဲ့ဒါ train လုပ်ရတယ်။ကိုကိုကို training ပေးရတယ်။ကိုကိုကိုကျင့်စင်ရတယ်။ဆလဝါတုလ္လာဟီဝဆလာမူဟူကဘာပြောလဲဆိုလို့ရှိရင်သူတော်စင်ကြီးတဲ့ဘာပြောလဲဆိုတော့တမန်မြတ်ဆလ္လာလောဆလမ်ကဆဘရ်ကဘယ်ရနေပို့ပြီးတော့ရခဲ့တယ်ဆိုလို့ရှိရင်တဲ့ဆလဝါတုလ္လာဟီဝဆလာမူရဲ့စတိုးရီစိတ်တွေကလအုပ်တွေနွားတွေကိုကလအုပ်တွေကိုကြောင်းနေအဲ့တော့ကလအုပ်တွေတိုးရီစိတ်တွေကဟာဘာမှနားမလဲဘူးသူတို့ကသူတို့နဲ့အတူတူဟာသူတို့ကိုထိမ့်ဖို့ထိမ့်ဖို့ကြောင်းဖို့ဆိုလို့ရှိရင်အမတမဆဘတ်ရှိရမယ်ဆဘတ်လိုအပ်တယ်အဲ့ဒါကြောင့်အဒီယနီဘီတမန်မြတ်ဆလလောဆလမ်ကဆဘတ်ကိုဘလို့လဲဆဘတ်ကိုဘလို့ရတယ်ဆိုတာအဲ့ဒီကနေပြတာအများကြီးဆဘတ်ရတယ်ဆိုတာကိုအဲတချို့ပညာရှင်ကြီးတွေကပြော့ပြတယ်ဘာဖြစ်လို့လဲဆိုတော့တနည်းကိုသူတို့ကထွက်သွားတယ်ဆလလဝဆလမ်ကမနဲ့ဆိုရင်အဲ့ဒါဒါကခတိကြတခင်မကြီးနဲ့အဲ့ဒါအလုပ်ကိုမစခင်ပါငါကငငယ်
စအဲ့ဒီအရင်ကပြောတာဗာလုပ်လဲဆိုရင်အပြင်ကျမနေ့ကျရင်ထွက်သွားရောတိုးတွေစိတ်တွေအဲ့ဒါကတအုပ်တွေနဲ့ထွက်သွားရောထွက်သွားတဲ့အခါကျတော့ယာဒီဥဒုကလည်းပူဟုတ်မလားအဲ့ဒီကြားထဲမှာအဲရေအားလည်းရှားဟုတ်လားရေကလည်းငတ်ဟုတ်လားအဲ့ဒီအချိန်မှာတရိษံတွေကဟိုလို့ဒီလို့ဟိုဟာထိတ်ဒီအတိတ်ဟိုမသွားရဒီမသွားရအဒီရလေအာတော့ကိုခက်ခက်ခက်ခဲနဲ့အဲ့ဒါ manage လုပ်တယ်အဲ့လိုလုပ်ခြင်းအပြင်ဆလာဝါတူလာဟီဝဆလာမူကတကယ်ဘယ်လိုလုပ်ပြီးတော့ဆပ်ပရရနိုင်လဲဆိုတော့ကိုအလောက်ရှင်မြတ်ကအဒီရနေပြီးတော့အဲ့ဒါတမန်တော်မြတ်ကို training ပေးခဲ့တယ်အဲ့တော့ကျွန်တော်တို့တူတော်စင်ကြီးတွေကလည်းအဲ့ဒါပထမဦးဆုံးအရေးကြီးတဲ့တင်ဂီတာကပါလဲဆိုရင်သူတို့ကဆဘရနေပြည့်စုံတယ်ဒုက္ခခံတယ်ဒုက္ခခံတယ်သူတို့ဘဝမှာဟာအခုလက်ရှိအမြင်မှာဟာဘဝအမတမအစင်ပြေနေပြီမဲ့တယ်သူတို့ဘဝထဲမှာတကယ်ဒုက္ခခံခဲ့တဲ့အချိန်တွေရှိခဲ့တယ်အဲ့ဒါကတမန်တော်မြတ်ဟာဘီဘီခတိကြာတခင်မကြီးကိုမင်္ဂလာဆောင်ပြီးတော့နောက်မှာအစင်ပြေသွားပြီမဲ့လေအဲ့ဒီအရင်မှာအခုနပြောတဲ့အချိန်ကလေးကဒုက္ခခံခဲ့တဲ့အချိန်ကလေးရှိတယ်ဆိုတာကိုကျွန်တော်တို့သိရမယ်ဟုတ်လားဒါကဒါမရှိရင်ဒုက္ခခံမှုမရှိဘူးဆိုလို့ရှိရင်ဆဘကိုနားလည်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့လမ်းစဉ်မှာဟုတ်လားကျွန်တော်တို့ရဲ့ပညာရှင်ကြီးတွေသူတော်စင်ကြီးတွေကကျွန်တော်တို့ကိုဆဘကိုဘယ်လိုဖြစ်အောင်လုပ်ရမလဲဆိုတာဆဘကိုဘယ်လိုရအောင်လုပ်ရမလဲဆိုတာကိုကျွန်တော်တို့ကိုတင်ချပေးတယ်ဒါကြောင့်မလို့ဟုတ်လားတစ်ခါတစ်ခါကြာရင်ကျွန်တော်တို့နားမလည်ဘူးကျွန်တော်တို့ကိုအဲ့ဒါအခက်ခဲတွေတွေ့တယ်အာဘာဖြစ်လို့ကျွန်တော်တို့အခက်ခဲဖြစ်ရတာလဲကျွန်တော်ကဒီလမ်းစဉ်ကိုလိုက်နေတာပဲဓမ္မနမြကိုချစ်တာပဲသူတော်စင်ကြီးဘာဖြစ်လို့လဲဆိုကျွန်တော်တို့ကိုတင်ပေးတာဆဘရအောင်တင်ပေးတာဆဘကိုတတ်ဖို့အတွက်ကိုဒုက္ခခံတော့မှဆဘကိုနားလည်မယ်ဆိုတော့ကိုကျွန်တော်တို့ဒီရနေတည်ရတယ်နံပါတ်1ကဘာလဲဆိုလို့ရှိရင်ဆလဝါတူလာဟီဝဆလာမူအလေးကအမတ်ထမကိုကိုကိုယူယူတာတာနေနေချာချာနဲ့နေတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဥမာဆိုပါစို့အဲ့ဒါတော့လေမနောက်တစ်ခုကတော့လေမနေတယ်မလားဖတ်သွားတယ်မလားဘဒူးနဲ့မလားတိတ်တွေ့တာမဟုတ်သူ့အနေသူနေနေတော့သူ့မှာအချိန်တွေအများကြီးရတယ်ဘာအလောက်ရှင်မြတ်ကိုစဉ်းစားနေတဲ့အချိန်တွေအများကြီးရတယ်မိုရာကဘာလုပ်တဲ့အချိန်တွေအများကြီးရတယ်ဒါကြောင့်မလို့ဟာလာဆော်ဘာရပြီဆိုပြီးရှိဆော်ဘာရပြီအပြင်ကိုဟာလာခိုင်းဒူတွေမရှိတဲ့နေရာမှာဒူနဲ့ဝေးဝေးနေရာမှာကျွန်တော်တို့ရဲ့အချိန်ပိုင်းကိုတုံးနိုင်ရနေနိုင်ရမယ်ဒီတောင်စုံနဲ့ဝေးဝေးအဲ့ဒါကိုရဲ့ဘီဘာတွေနဲ့ဝေးဝေးတယောက်တည်းတခြားနိုင်ငံမှာဖြစ်ဖြစ်တနင်္လာမှာဖြစ်ဖြစ်အဲ့ဒါအဲ့လိုနေနိုင်တဲ့အဆင့်ရှိတယ်ဆိုတော့မှကျွန်တော်တို့ဆော့ဘတ်တော့ပါလဲဆိုတော့ကိုကျွန်တော်တို့နားလည်မယ်ဆိုတော့ကိုဒီကနေ့ကျွန်တော်တို့သိရတယ်ဥမာဆိုပါစို့အဲ့ဒါနောက်တစ်ခါအမစိတ်ကလေးရှိတယ်စိတ်ကတိုးမွေတိုးစိတ်ကလေးတွေကကလေးမွေးမယ်အဲ့ဒီကလေးတွေကိုကာကွယ်ရမယ်စောက်ရှောက်ရမယ်အဲ့ဒါဂယုဆိုင်ရမယ်အဲ့ဒါအာတခြားအကောင်တွေလာပြီးဖြတ်မဖြတ်စီအောင်မထိခိုက်အောင်အဲ့ဒါဒါတွေအကုန်လုံးကဘာလုပ်ပေးလဲဆိုဆလဝါတူလာဟီဝဆလာမူအရိကအာ training ရမယ်training ရတဲ့အခါကျတော့တမန်တော်မြတ်ကအမြဲတမ်းတခါတည်းကိုကိုကိုအမြဲနှိမ်ချတယ်ကျွန်တော်ကဘာမှမဟုတ်ဘူးကျွန်တော်ကဘာမှကိုကိုကိုမမိဘူးအမြဲတမ်းဒိဋ္ဌိရတယ်အမြဲတမ်းဒိဋ္ဌိရတယ်ဟာတမန်တော်မြတ်ကအမတန်ကြီးမားတဲ့မိသားစုကဖြစ်ပေမဲ့အမတန်ကြီးကျယ်တဲ့ခေါင်းဆောင်ရဲ့ညီဖြစ်ပေမဲ့အမတန်ကြီးကျယ်တဲ့အဲ့ဒါကောင်းဆောင်ရဲ့မြင့်ဟာရှင်ရဲ့မြင့်တော်ဖြစ်ပေမဲ့လေတမန်မြင့်ကဘာတော့မမေ့ဘူး။ဘာမမေ့ဘူးလို့ဆိုရင်အဲ့ဒီအချိန်မှာသူ့ဘဝမှာဒီသူ့ကြောင့်နဲ့ဘဝသူ့ကြောင့်နဲ့အချိန်မှာဒုက္ခခံခဲ့တာကိုသူဘာတော့မမေ့ဘူး။အဲ့ဒါကိုအမြဲတမ်းကြည့်ပြီးသူ့ကိုယ်သူနှိမ်ချတယ်။အာငါကသူ့ကြောင့်တာပဲ။ကျွန်တော်တို့ဘဝမှာအဲ့လိုတစ်ခုရှိရမယ်။ကျွန်တော်အခုလက်ရှိမှာကျွန်တော်တိုးတက်နေတယ်။အဲ့ဒီအချိန်ကိုပြန်ရှာရမယ်။ရှာပြီးတော့ပြောမယ်။ဟာကျွန်တော်ကအဲ့ဒီကနေပါတာပါကျွန်တော်မှဘာမှမဖြစ်ဘူးဆိုတော့ကိုရှိတော့မှကျွန်တော်ပြန်ပြီးတော့ဒီဟာကို keep it ကိုထိနိုင်မယ်ဆိုတော့ကိုကျွန်တော်တို့ပညာရှင်ကြီးတွေကတမန်တော်မြတ်ဆလ္လာဆလ္လာမြတ်စီတာနဲ့ကြည့်ပြီးတော့ပြောပြတယ်
Nodaka, Salawatullahi was Salamu Ariga. Ada Machout, Machout up. Ada the out any day, a la Torema, Palmo Machout. Ada training yatare. Ada Josie Sura, Machu Pimesura, Pimabe, Tweed a Kaja in Pisum like Dabe. ကြောက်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 နေမနေဘူးဆိုတာကိုကျွန်တော်တို့သိရတယ်ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့2000ကြီးတွေကလည်းအားလုံးဒီလိုပဲပရိအောလီယာကြီးတွေကအားလုံးဒီလိုပဲသူတို့မှာစဘတ်ရှိတယ်သူတို့ကိုသူတို့နှိမ်ချတယ်သူတို့မှာကြောက်စိတ်မရှိဘူးနံပါတ်၄ရပါလဲဆိုရင်သူတို့တမန်တော်မြတ်ဆလ္လာလာဟူအလိုင်းဆလမ်ကတနာကျင်နာမှုနဲ့ပြည့်စုံတယ် ရဟမတ်တလ်အာလမင်ချီးတမြအလောင်းရှင်မြတ်ကလွယ်ပြီးချင်တာအားလုံးပေါ်မှာဆလဝါတုလ္လာဟီဝဆလာမူဟူအလောင်းရှင်မြတ်ကဗာအတွက်ပို့လိုက်တယ်ဆိုတာကိုကြည့်ရတယ်အဲ့တော့ဒါတရားနေတနာချင်တာမှုဇလူကိုထားလိုက်တော့ဟာဒါတရိစ္ဆာန်နေပေါ်မှာတော့မဟုတ်ဘယ်တော့တနာချင်တာမှုဇလိစ္ဆာန်ကိုဟာဒါဂယုဆိုင်တယ်ခင်ဗျာဆိုမူတိုးချောင်းတာဘဝမှာဒီဥစ္စာကပို့ပြီးတော့တမန်တော်မြတ်ကိုထရိနင်းရတ
Notice, huh? Salawat Allahi wa salamu ye bawao chile, to pian chile shi, tu ye wingwe de adonga, tu ya shi de adonga, beani sade swing, ala halal ga yade pasade, a dog dog yo sade, a chow masabu. A buta dipne to do nidunga de, tu udish ma time, bid a chow masabu, tu kuranga, ala a dog dog yare, chano dine, chano kayi dine, chano kinya tempiva, chano kinya tame, chano pesan shame. အဲ့ဒီနောက်မှာလည်းအဲ့ဒါမဖြစ်တော့မသွားပြန်ရောက်လာတဲ့ခါကျတော့သူ့ဘွေတယ်သူ့စိတ်ကိုမွေးပြီးတော့ပတ်ဆံရှာတယ်ပတ်ဆံကိုသူ့ကိုယ်တိုင်ရှာတယ်သူများကိုအာမကိုဘူးဆိုတာကိုကျွန်တော်တို့သိရတယ်ကျွန်တော်တို့သူတော်စင်ကြီးတွေပညာရှင်ကြီးတွေဘယ်လိုအောက်လျားတွေအားလုံးကလည်းသူများဖို့မှာအာမကိုဘူးသူတို့ကိုယ်တိုင်ရတယ်ပတ်ဆံသူတို့ကိုယ်တိုင်ရှာတယ်ပတ်ဆံကိုသူတို့ကအဲ့ဒါအဲ့ဒ
So the daddy got machine money, yeah. Pit it. A chins are right, daddy. Pit on bude. Yanny about the other solution. ဒီအကျင့်စာတွေတာတွေကနံပါတ်1မပြည့်မစုံကျွန်တော်တို့ကအဲ့ဒီအားတွေကိုကျွန်တော်တို့ကအဲ့ဒါဟိုအားလုံးရမယ်အထုကိုရမယ်နောက်တစ်ခါသူတို့ကဘယ်တော့မှလူတွေရှိရနေပြီးတော့ပတ်စံမရှာဘူးဒီလမ်းစဉ်နဲ့ပတ်စံမရှာဘူးကျွန်တော်ဒါလုံးမယ်ကျွန်တော်ဒါပေးကျွန်တော်ဒါပေးကျွန်တော်ဒါပေးသူတို့ရဲ့ Wing we tata shit through the person, eh? The yard person through my you. Rago, Koran chandom yama. Laushimia kura and up your time. Why ya call me ma as adokuma adehima? Oh, do they? Chanoga? Oh, nga do they? Da, chano matam babu, as ad, pounce for matam babu, can yaru shi ani be mal. Ala, mal suraga. ဒီစီဥစ္စာတွေကျွန်တော်မတောင်းပါဘူးအင်အဂျရီယာအီလာအလောဘကျွန်တော်လုပ်တမြအားလုံးကအဲ့ဒါကျွန်တော်မှာရမယ့်ဥစ္စာကအလောရှင်မြတ်ကပေးမှာပါခင်ဗျားတို့ရှိရကျွန်တော်ဘာမှမလိုချင်ဘူးဟုတ်ပါလားဝမအနာဘီတွာဒီလာဒီနာအာမနုဆိုဒီကနေပါတရားဆိုရှင်းသွားပြီတမန်တော်မြတ် ရဲ့ရှိတဲ့တမန်တော်တွေအားလုံးရဲ့တာဝကကြီးတွေရဲ့ပညာရှင်ကြီးတွေရဲ့အီမမ်ကြီးတွေရဲ့သူတော်စင်ကြီးတွေအားလုံးကဘယ်တော့မှဒီလမ်းစဉ်ကိုပြပြီးတော့သက်ဆောင်မရှာဘူးဒီလမ်းစဉ်ကိုပြပြီးတော့သက်ဆောင်မရှာဘူးဝါယာကောမီလာအစအလုကုမအရိဟီမာဘာကျွန်တော်ဘာမှမတောင်းပါဘူးခင်ဗျားတို့ရှိရနေပြီးတော့ဟုတ်လားဒီ ဒီစီဥစ္စာတွေကိုကျွန်တော်မတောင်းပါဘူးအင်အဂျီရီယာအီလာအလောဘသူတို့လုပ်တဲ့အားလုံးကအလောက်ရှင်မြတ်
အဲ့တော့အပေါ့ရှင်းရှင်းရနေပဲသူအတ္တကိုပြောတယ်ဆိုတာကိုကျွန်တော်တို့သိတယ်ဒါကနောက်တစ်ခုအကျင့်စာရိတ္တရှိရအဲ့ဒါရှိပြီးတဲ့နောက်မှာမှတင်ဂေတာတွေညင်ပါမယ်အာတင်ဂေတာတွေကဂယုစာဂယုစိုက်ပြီးကြည့်လို့ရှိရင်ဒီတင်ဂေတာတွေကဘာပြနေလဲဆိုတော့ဒီပုဂ္ဂိုလ်ကဒီအမျိုးသားကဒီအမျိုးသမီးကဒီတူတော်ဇင်မကြီးကဒီတူတော်ဇင်ကြီးကဒီပညာရှင်ကြီးကဒီပညာရှင်မကြီးကဒီအီမမ်ကြီးကဒီတာဝကတာဘေအီနေကဒီတာဝကကြီးတွေကဒီဆာဒဝါတူလာဟီဝဆလမ်ဟူအထီအားလုံးကဘာဖြစ်တယ်လဲဆိုရင်ကျွန်တော်တို့ခြားလူတွေနဲ့မတူဘူးသူတို့ကသူတို့ရဲ့ဒရဂျတ်ကမြင့်နေအဲ့ဒီမြင့်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာတွေ့ရမလဲဆိုရင်တင်ဂေတာတွေတွေ့ရမယ်ဒါပေမဲ့သူတို့ကအဲ့ဒီတင်ဂေတာတွေကိုအုပ်ထားမယ်မပေါ်စီဘူးဒါပေမဲ့ကိုကပြန်ကြည့်လိုက်ကြည့်လို့ရှိရင်အဲ့ဒီတင်ဂေတာတွေကပေါ်လာမယ်ဆိုတာကိုကျွန်တော်တို့ကိုယ်တိုင်တည်နိုင်တယ်ဇာတိကကျွန်တော်တို့အနေနဲ့ဟာတင်ငန်းဇာတိယူဖို့အတွက်ကိုကျွန်တော်ပြောတာပါကျွန်တော်ပြောတယ်လို့ပဲဟာတာဘယ်အရာမဆိုပညာဆိုတာကစိတ်ကရတယ်ပညာစိတ်ကတဲ့အခါကြလို့ရှိရင်ဟာတာအဓိကဘာလဲဆိုတော့ကျွန်တော်ပညာတင်ကျင်လို့တင်ကျင်တာမဟုတ်ဘူးကျွန်သူများတွေကိုဟာတာပြကျင်လို့မဟုတ်ဘူးကျွန်တော်ပညာတင်ကျင်တာကကျွန်တော်ကိုယ်တိုင်ဟာလားဘာအဲ့ဒီပညာနေပြီးကျွန်တော်ကိုယ်တိုင်ဘာနားလည်နိုင်တယ်လဲဘာအချိုးရှိနိုင်တယ်လဲဘာတင်ကြတာတွေဘာဟိုဘာဘယ်လိုလုပ်ပြီးတော့အဲ့ဒီယူပြီးတော့ကျွန်တော်ကိုယ်တိုင်အဲ့ဒါကိုကျွန်တော်လမ်းစဉ်ကျွန်တော်ကိုယ်တိုင်ကျွန်တော်အတွက်အတုံးချနိုင်မလဲအဲ့ဒီအပြင်ကိုညားတွေကိုလည်း share လုပ်နိုင်တယ်ဆိုတော့ကိုသိအောင်အဲ့ဒါလို့ဖို့လို့ရဲအများကြီးပဲဒါကဒါကြောင့်မလို့အဲ့ဒါအမြဲတမ်းတတိထားပါကျွန်တော်တို့ဘာပဲနားထောင်နားထောင်ဘာပဲဖတ်ဘာပဲပညာတင်တင်အဲ့ဒါဘာဒါတွေကိုကျွန်တော်တို့အဲ့ဒါ free ယူနိုင်တယ်အဲ့ဒီကနေပြီးကျွန်တော်တို့ဘာတွေကိုအဲ့ဒါနားလည်နိုင်တယ်ကျွန်တော်တို့အတွက်ကိုဘယ်လိုမျိုးအတုံးချရမလဲဆိုတာကိုကျွန်တော်တို့အမြဲတမ်းဦးစားပေးရမယ်ဆိုတာကိုကျွန်တော်အဲ့ဒါကျွန်တော်ကိုကျွန်တော်တတိပေးရင်နဲ့ကျွန်တော်အားလုံးကိုလည်းဟာတာစဉ်းစားပြီးတော့ဟာတာစဉ်းစားကြည့်ပါဆိုပြီးကျွန်တော်မြစ်တာရခံပါတယ်အာဘဝဆနိနာဟူမာနာဆယ်ယဒီနာဝနဘီယနာဝဟဘီဘနာဝမௌလာနာမုဟမ္မဒ်ဆလ္လာလာဝါလာဆယ်ယဒီနာမုဟမ္မဒ်ဝါလာလီဝါဆာဘီဝါဘာရီကိုဆနိမာလီاللهم أرنا الحق حقاً وارزقنا اتباعه وأرنا الباطل باطلاً وارزقنا اجتنابه اللهم إنا نعوذ برضاك من سخطك وبمعافاتك من عقوبتك وبك منك لا نصي ثناءً عليك أنت كما أثنيت على نفسك صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه.